นี่เนี่ย20กว่าเนี่ยตะนิดปีว่ะตะตาจอรอ9เนี่ยตะนิดปีว่ะตัวอ่ะตรุญญะสรอง17ละบายังมูยาเลยตะตา3เนี่ยปีอ่ะตะนิดนิดปีอ่ะ2เนี่ยกว่าตัวอ่ะตะมีมวยนี่มาเลยดีไอ้จี้โหว่าบ่รีวิวป่ะเนาะโหตะตาบิโลโพสมูลิทุบทาเลยแพ็คเกจอ่ะบิโลปูเลเนี่ยละเบโลเลยกาวลุซาอะไรสรแล้วปูซามูลิโอปะฉินน่ะยังใส่ร้องนี่อ่ะคือตะมีมวยนี่มาโหမျိုးนี่เนี่ยตะตูม่องซาဖြစ်တယ်ဓာတ်ပုံတော့มาเลยမရေးဖြစ်လေအဲ့လိုမျိုးဖြစ်သွားတာဟိုတမင်းမွေးနေ့မှာဘာမှသိမလို့ဖြစ်လဲဘူးတာမွေးနေ့မှာကျတော့အဲ့လိုမျိုးဟိုအမုံစားဖြစ်တဲ့ဒီတပုံလေးလေးတခြားလေးရိတ်အဲ့တော့ကတာမွေးနေ့မှာတခြားအဲ့ဒီ live live လွေးနေနေရလဲတခြားပဲလို့ဟိုအခုံးဟိုလေးရလေအဲ့ဒီပူပေါင်းလေးရတခြားပဲဟုတ်ကဲ့တခုလောက်တော့ရှောက်လို့ပြီဟုတ်တယ်လာသူကတတာ9ရက်နေ့နိုဝင်ဘာမူရတမီးကကျော်17ရက်နေ့နိုဝင်ဘာမူရပေါ့ဟုတ်အစတော့လေတတာမွေးကစားတော့ဆိုသူကသူ့ထက်အငယ်ပေါ့ပေါ်လာတယ်ဆိုပြောလေဟိုသူ့ကိုမချစ်တော့မှဆိုပြီးတော့သူကအရန်သူ့ညီမအောင်ရန်လာလာကြည့်တယ်အဲ့လိုမွေးကစားတော့မှပေါ့ခုကျတော့သူတို့ညကအရန်တဲ့တယ်အရန်လည်းချစ်တယ်ကြောက်နေကြောက်လေအဲ့လိုဖတ်နေတာတို့တပီးကြောက်နေကြောက်သူဆော့တာတို့အဲ့လိုတနည်းနဲ့မြင့်အရွယ်ရလေအဲ့လိုသူဆော့တတ်နေပြီသူတို့ညတော့တော်လေးတော့တဲ့တယ်သူတို့အာယောက်ျားကျော်တော့လေတောင်းအရန်ချစ်တယ်။သူကကျော်တော့ဘယ်လိုမျိုးဖြစ်လဲဆိုတော့တမီးကကျော်တော့သူကအရန်လိုချင်တာလေအစားရစားလေအဲ့လိုဆိုတမီးလေးမွေးလာတဲ့အခါမှာပြောရမယ်ဆိုရင်ဒါလေးကိုဘူးစစ်တာလေအာပေါ့သွားတယ်။အဲ့ခါကျော်သူကတတောင်းတနာရယ်ပေါ့နော်။အဲ့တော့သူကတောင်းအရန်ချစ်ပြီးဖြစ်တယ်။အဲပြီးကြလို့ရှိရင်အရန်ဆော့ဘူးဖြစ်တယ်။ပြောချစ်ခုကြီးကိုဗစ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့ဆိုင်လို့ရှိရင်လေပိတ်ထားရတာလေ။အဲ့တော့အလုပ်လေသွားစားကိုလည်းခါကျော်ကလေးနဲ့ကလုံးဝတောက်လျှောက်ပေါ့နော်အတူတူသားနဲ့တူတူအများနဲ့ဆော့တာလို့သမီးဆိုလည်းတူကိုယ်လေးမဲ့လို့ခွန့်ချွေရလို့ခူးချွေရလို့အရင်လုတ်ပြီးဖြစ်တယ်သမီးကကျတော့ကျွန်တော်အဲပြောလို့သူ့ဖေကတော့ချွေးတယ်ဒါပေမဲ့သမီးကတော့ဒီစားအသေးသေးပေါ့နော်အရင်ချစ်တယ်အဲ့လိုအယောက်ျားကျတော့သူ့တောင်းအဲ့လိုဖြစ်နေဟုတ်တယ်အရင်တော့ဆိုရင်ကွာအဲ့လိုလေးဆိုင်သွားရတယ်ဆိုဆိုင်ရန်ဒီပြန်လာတာအဲ့လိုဆယ်နာရီလောက်မှပဲစပြောမှမြင်ရလေအဲ့ခါကျတော့ကလေးကကျော်17နာရီလောက်ဆိုရင် AP ဆိုတဲ့ခါကျတော့ဟိုအဲသူ့ဖေနဲ့တွေ့တဲ့ချိန်ဆိုလို့ရှိရင်မနက်ခင်းကနေနေ့လယ်ခင်းချိန်ပြီးကြရင်ညအိတ်ခင်း2နာရီလောက်ချိန်ချင်းရှိမယ်ဆိုတဲ့ခါကျတော့ဟိုအရင်ကြီးတော့ဘောနော်အခုကျတော့ပိုပြတ်ပြတ်လာတဲ့ချိန်မှာအဲဒီလိုမျိုးနေတယ်တူတူရှိရဆိုပြောမယ်ဆိုတကယ်တမိုးရှိတဲ့ဟိုကိုကလေးရဲ့ငယ်တဲ့အချိန်ကြီးကိုကိုကအတူတူရှိတော့လေဒီကိုဗစ်ကာလတုန်းကတည်းကလည်းဟိုကောင်းတဲ့အချက်တစ်ချက်ပေါ့နော်အိမ်မှာနေဖြစ်တယ်ဆိုတော့ပြောမယ်ဆိုရင်ကိုကလေးရဲ့ကြီးလာတာကိုမြင်နေရတာတမိုးရှိတာပေါ့နော်ဒါတွေကပြန်ပြီးလှုပ်ယူလို့လည်းမရအောင်သူကလေအိမ်ကနေပဲလှုပ်တာဆိုတော့ပြောမယ်ဆိုလို့ရှိရင်သူကတော့မဆော့ပေးဖြစ်တော့ပေမဲ့သူတို့ဆော့နေအောင်ကိုကကြည့်ရင်းနဲ့အလုပ်လုပ်တာလေအဲ့လိုစပက်ခါဆိုတော့အရင်ကြီးတော့အဲ့လိုမျိုးချိထိုက်တော့တော့မရှိဘူးတကယ်လည်းအဲ့လိုမျိုးခုတ်ကလေးတွေကိုလေမတင်းနိုင်လို့အပြင်ထွက်ပြီးလုပ်ရတဲ့အလုပ်တွေလည်းတော့လုပ်ဖို့မရှိဘူးပေါ့နော်အရင်တော့ဆိုပြောမယ်ဆိုကိုယ့်ကိုတကယ်ဖြစ်ပြီးတော့မှပေါ့နော် support လုပ်ပေးတဲ့ပတ်သက်တယ်ဟိုဒီလိုမျိုးအလောက်အများကြီးတော့မချင်ဘူးတကယ်ကိုလေအခုကျတော့ဟိုအကုန်လုံးကလေဟိုလာဝယ်တာလေအရင်ချစ်လို့အားပေးရဲဆိုပြီးတော့ပတ်သက်တယ်အရင်များတယ်အဲ့လိုဆိုတဲ့အခါကျတော့ပြောမယ်ဆိုပို့ပြောမှလည်းတော့ပါလေကိုချစ်လို့လာဝယ်တာလေဟိုကိုကအကောင်းဆုံးပြန်ပေးရမှာပေါ့နော်အဲ့လိုဆိုလည်းအရင်တည်းနေပြောမှာသူတို့စီကိုပေါ့ကိုပစ္စည်းရသွားပြီဆိုတဲ့အခါမှာသူတို့မချိတ်ဘူးပြင်ဆင်တဲ့အချက်တွေကိုလည်းတော်တော်အများကြီးပါမယ်လို့အစားဆိုလည်းတော်တော်ဒီမီဒီယံနဲ့တိုက်တဲ့မျိုးပဲပေါ့နော်ဒီကပြတဲ့တည်းကဟို XL နဲ့ 2XL ထုတ်ပေးပါဆိုတော့အခုပြန်ပြီးထုတ်ပေးရပေါ့နော်ဒါဆိုတော့လုတ်ပေးနိုင်တဲ့ high ဆိုရင်အကုန်လုံးလုတ်ပေးပါမယ်ပြင်ပေးရမယ့် high ဆိုလို့ရှိရင်အကုန်လုံးပြန်ပြေးပါပါ